Singapore a sound of queer leader Gani, Conchabo, Josa Gere, at the Nasa Conani, a year mute the meter go, Singapore Yeta Gagway, a pay, SCDF got toy out case, a KR look the Avare, August Laliani, Nining Hana, Minute Lise, a chain kanga, Block 69, HDB Rehe, a sa oma, a mute the meter u Concharo Melo, SCDF Gatria Shigabe, Mita Gatasi, a Kukaria Ligune, Luna Ding in the Zigo, a Kimpit Niazi, Silu Lidelu, SCDF Gapioare, a sa o ye Altimale, Nalo no set. ကိုကိုအစင်းသက်ထားရှိခဲ့တယ်လို့သိရပါတယ်။ဟွာဇတ်ပေါ်ပြန်နေခဲ့တဲ့အခင်းဖြစ်စဉ်ဗီဒီယိုထဲမှာတော့ရရှိတူကအဲ့ဒီအမျိုးသမီးကိုဖြောင်းဖြတ်ညှိနှိုင်းနေပြီးတခြားကေဆေးသမားတွေကငါတက်မှာပိုက်ကွန်တစ်ခုနဲ့ရက်ဆောင်နေရကိုတွေ့ရပါတယ်။အဲ့နောက်မှာတော့အဲ့ဒီအဖွဲ့ကပိုက်ကွန်ကိုဖြန့်ချလိုက်ပြီးချောက်ထက်မှာရှိတဲ့ကေဆေးနောက်တစ်ဖွဲ့ကကျိုးနဲ့ဆင်းလာပြီးအမျိ
ဒီကနေ့ကတော့ဒီဖြစ်စဉ်ကိုတေချောင်းကျန်စီမှုဖြစ်ကြောင်းနဲ့အဲ့ဒီအမျိုးသမီးကိုဖမ်းဆီးကစုံစမ်းစစ်ဆေးမှုတွေဆက်လက်ပြုလုပ်နေရလို့ပြောဆိုခဲ့ပါတယ်။